ဩဂတ်စ28ရက်နေ့ကအမေရိကန်နိုင်ငံနယူးမက္ကဆီကိုပြည်နယ်ကလော့ဘစ်မြို့ငယ်လေးရှိစာကြည့်တိုက်တစ်ခုကိုလူငယ်တဦးကတနက်နေ့ဝင်ရောက်ပစ်ခတ်ခဲ့တာကြောင့်2ဦးသေဆုံးပြီး4ဦးဆေးရုံတင်ကူးသပေးနေရတယ်လို့တာဝန်ရှိသူတွေကပြောခဲ့ပါတယ်။ဒေသစံတော်ချိန်ညနေ4နာရီလောက်မှာအဲ့ဒီအမျိုးသားကစာကြည့်တိုက်တဲ့ဝင်ရောက်ပစ်ခတ်ခဲ့တာဖြစ်ပြီးရဲတပ်ဖွဲ့ကအဆောက်အုံကိုဝန်းရံထားကဝင်ရောက်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။ကလော့ဘစ်မြို့ငယ်လေးဟာစိုက်ပျိုးရေးအဓိကလုပ်ကိုင်တဲ့မြို့ငယ်လေးဖြစ်ပြီးမက္ကဆီကိုနယ်စပ်နဲ့နီးတယ်လို့သိရပါတယ်။အခုလိုအများပြည်သူနဲ့တက်ဆိုင်တဲ့နေရာမှာတပ်ဖြတ်မှုဖြစ်ပွားခဲ့တာဟာကလော့ဘစ်မျိုးလေးအတွက်အဖြစ်ဆိုးကြီးဖြစ်တယ်လို့မျိုးတော်ဝင်ဒေးဗစ်လန်ဖိုးကပြောပါရယ်။တိဆုံခဲ့သူတွေရဲ့အနမည်နဲ့အသက်တွေကိုတော့ထုတ်ပြန်ခြင်းမရှိသေးဘူးလို့သိရပါရယ်။တိုက်ခိုက်ခဲ့သူတွေရဲ့အမိနဲ့အသက်ကိုလည်းထုတ်ပြန်ခြင်းမရှိခဲ့ပဲအဲ့ဒီနေရာကိုရဲတပ်ဖွဲ့ရောက်ရှိသွားချိန်မှာတိုက်ခိုက်ခဲ့သူဟာလက်နက်ချအဖမ်းခံခဲ့ရဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါရယ်။ကလော့ဘစ်မျိုးဟာလူဦးရေ4000လောက်သာနေထိုင်တာဖြစ်ပြီးကန်နော့လီဒါစကန်အခြေစိုက်ရာဒေသဖြစ်တယ်လို့သိရပါရယ်။လီဒါစကန်ဟာမြို့နဲ့10မိုင်လောက်သာဝေးပြီးလီဒါစကန်မှတာဝန်ရှိသူတွေကတော့အခုပြစ်ခတ်မှုနဲ့ပတ်သက်ပြီးမှတ်ချက်ပေးပြောဆိုခြင်းမရှိသေးဘူးလို့သိရပါဗျ။